ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်17 ရက်7 လ62 ခုနှစ်၌ဟောကြားဆုံးမတော်မူသောမဂ်ကင်ဖောင်ပြင်အမှတ်1တရားတော်ရှိတာကိုအမြန်လုပ်ပါလို့ဘုရားကလည်းသတိပေးတယ်။ဘုရားကြီးတိုက်ချက်တဲ့ဘုန်းကြီးများကလည်းသတိပေးတယ်။အမြန်လုပ်ရှိတာကိုအမြန်လုပ်ပါလို့သတိပေးတယ်နော်။အမြန်လုပ်ရှိတာကိုနည်းနည်းလုပ်နေလို့ရှိရင်အလုံးမပြေးပြန်။အလုံးမပြေးပြန်ဒီကိစ္စတစ်ခုခုလုံသွားလို့ရှိရင်မပြီးတော့နဲ့အမှန်နဲ့ဖြစ်သွားရမယ်ဆိုလို့ရှိရင်ဉာဏ်နဲ့ဆွေးနွေးတာကောင်းတယ်ဆိုတော့ဘုရားရှင်ကိုယ်နဲ့ကြည့်တာဟောအမှန်လို့ပြောရတာတော့မလို့လို့ရှိရင်ရေကောင်းလို့မယ်လို့ဘာရမတွေကသိကြတယ်ဘုရားရှင်အမှန်ဒီတမျိုးကိုပြောလာပြီးကြတာမျိုးတွေအားကြီးလို့ရေကောင်းလို့လာမယ်ဆိုမိုးမျိုးတစ်မျိုးလုံးဒီဘုံရတဲ့တာကြီးအကြောင်းရှိတယ်ဆိုတာနည်းနည်းလိုလို့အဲ့ဒါကိုဘုရားမြတ်စွာဘုရားမိုးရတဲ့ကြီးကျယ်တဲ့တမေကံကံမို့ဒီကြတာဒီပြောပြီးကြတာမိုးမျိုးကြီးကိုဒီမှာတော့ကြမယ်ဆိုလို့ရှိရင်ဘုရားမြတ်ဖြစ်တယ်မိုးရလည်းအကြည့်တယ်ဒီလိုကလည်းအမှန်ကိုကြားနေပြီဆိုလို့ရှိရင်ဘုရားဓမ္မကိုကိုယ်လို့ရင်းလို့ရဖြစ်တယ်။အောင်းတဲ့ဒီလိုသင်တော်လို့ဟုတ်တယ်လို့ပြောရင်တရားရှိတော့ဒီမှန်ကြမယ်ဆိုတာဝတ္တရားပဲ။ဘာကြောင့်လဲဆိုတော့မိုးရကြည့်တယ်ယနေ့တတ်တာဘုရားရတ္တဟာအဲ့ဒီလိုသိထားလို့ရှိရင်ဖောင်းလို့ဒီလိုသင်္ဘောတို့လှုပ်ထားမှုဒီဟောဝေလာနေတာရှိလို့ရှိရင်အယုဒ္ဓတာတွေအရှင်ဖြင့်သင်္ကြန်ထားရမှာအလုပ်တွေပဲဆိုတော့နည်းနေလို့မလိုတော့ပါဘူး။ဘာမှမလိုဘူး။မလိုပါဘူး။အဲ့ဒါဝရဏတွေကိုဒီရတဲ့မုတ်ကြလာရဲ့ရေဆိုလို့ရှိရင်မုတ်ကြလို့မှာတော့ကောင်းတယ်။မုတ်ကြလာနိုင်ရဖြစ်တယ်လို့ရှိရင်ဘုရားပုဂ္ဂိုလ်တော်မုတ်ကြပြင်မှုရှိရတယ်။ဒီနမမရှိလို့ရှိရင်ဉာဏ်ကျတော့ခင်ဗျားတို့ဒီမျိုးရဲ့ဘုရားမလား။ဒါကြတဲ့အေယာဝီကသံဃာတော်ရဲ့ဒီမာလင်ကံလေးကိုသာပြရလိမ့်မယ်ဆိုတာကိုအကြောင်းကိုကြည့်ပြီးသားဖြစ်ပြီးခါကဒါလို့ကျင့်လောက်ထားလို့အရေးကကိုယ်ရေးတယ်။ရေးလာတာဒီကားလို့ဆိုရေးရေးကိုယ်လိုရေးလို့ကိုယ်လောက်ထားဖို့ကကိုယ်ရေးဒီတိုင်းနေကြအဲ့ဒီတိုင်းပါပဲဘာရမလို့အခုမိုက်ကန်ဆောင်ကြီးနေရင်ဆံလို့ရဆရာကြီးကပြောပြီးတာကဒါကဘယ်နဲ့ကြောင့်ပါလဲဘုံလို့ပြောလို့ရှိရင်ဘုရားရှင်ဘုရားကြီးကဟောတယ်မင်းတို့ကမင်းတို့တမျိုးလုံးကိုမင်းတို့လည်းမဆံဘူးမင်းတို့မျိုးတဲ့တာသမီကြီးတွေလည်းမဆံဘူးမင်းတို့အညာမရီတွေကလည်းမဆံဘူးမင်းတို့တင်းကြည့်ပြီးကျင်းပြီးပြီးတယ်လည်းမဆံဘူးအကုန်ဆက်ကြီးနဲ့ရေလာလိမ့်မယ်အဲ့ဒါကမင်းတို့တွေကလည်းဆိုရင်အဲ့မျိုးလည်းမဖြစ်ဘူးလေဘာမျိုးစမ်းလို့မင်းတို့လောက်ထားမှာလားမင်းတို့တောင်းဖြစ်တယ်ရေမုတ်ဆက်လာလိမ့်မယ်တဲ့ရတဲ့ပုဂ္ဂိုလ်ကပြောမိုးရရဲ့အာရှိဘယ်လိုဆိုရင်ဒီလိုမလုပ်တတ်နေလို့ရှိရင်မလုပ်တော့ပုဂ္ဂိုလ်ကိုပြည့်တာတယ်ဘုရားဆိုကမောင်မင်းကိုပြရတာဒီမှာရတာမှလည်းကိုယ်ရဲ့ကြည့်ကြည့်ပြီးတော့ဘာလို့ဘုရားရဲ့ပရိပက္ခမှာသမ်းမှန်ပြီးကြတာတွေ့ရတယ်ဆိုတာမှတ်တယ်မရဏဆိုတဲ့ဒီဟာဓမ္မလူတိုင်းကိုပေါက်တာမရဏဆိုတဲ့ဒီဟာဒီရဓမ္မလာနေကြတာလို့ပြောလို့ရှိရင်လာနေတဲ့စိတ်ကဖြစ်ဖို့အဲ့ဒီရေလာနေတဲ့စိတ်ကဘာလို့ဒီလိုရှိပါလဲလိုက်ပြီးတာလားနေတော့ဘုရားသနာတို့သိပြောခြင်းလို့ဆိုရင်လည်းဒါကြောင့်ဘုံနေတဲ့ခါကျတော့ငါ့ကဆောင်လို့ငါ့ကဆိုလို့ငါ့ကသင်္ဘောကြီးကိုမသောက်ဘူးမတူပါဘူးမပြုလို့ဘူးဆိုတော့ဘုဒ္ဓဒီကားလို့ဘာလို့ဒီလိုရှိပါလဲဒီကျလိုက်စားနေခြင်းဒီကားလို့ဆိုလို့ရှိရင်ဘုရားသနာကြီးဆန်းစီမှုကမတူဥစ္စာတွေကြောင့်သနာကအမျိုးမျိုးပုံရောက်နေဝဲတဲ့သနာရဲ့ဆိုပြီးဒါကပြည့်တဲ့ရှိတဲ့ဆိုပြီးတဲ့ကာလဘုဒ္ဓမကြံအောင်လုပ်ဖို့မလုပ်ဘူးဘုရားကမတူအောင်ပေါင်းထားတာဓမ္မရဲ့တာယသမီးရှိပါရဲ့တက်ပူတာခြင်းအရိစ္ဆာဒီဓမ္မရဲ့ဒါနကမ္မစီဟာလေးလောက်နဲ့
နေကြတဲ့ဆိုလို့ရှိရင်ကအိပ်ကျော်နေတဲ့ပုဂ္ဂိုလ်မဲ့ခင်ဆောင်မဲ့ခင်လေမဲ့ခင်သင်ဖို့ကိုယ်တိုင်ရှင်းတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ပြောတာဟုတ်ဒါကြောင့်ငါရဏတို့ငါရဏဆိုတဲ့သိကြည့်ရည်ကြီးဟာဒီတိုင်းကိုတိုက်ချတယ်ဆိုတာဘာမှမင်းနေကြမပြောရတော့မျိုးဆိုတဲ့ပါတာမရဏတွေလည်းပါသွားပုံကြီးများဒီတော့မှလည်းဥပ္ပံတို့အမေတို့ဘယ်တော့ပုံကြလို့မလို့ဆိုရင်မရဏကိုတိုက်ချလို့မြတ်ကြတော့ဗျာဒါပဲဖြစ်တတ်တယ်ဟုတ်ပါဘူးဒီကျန်တဲ့လူတွေကဒီတော့လာနေရတဲ့မျိုးညာလာနေတော့ဟိုဒီဒါသမီးကိစ္စတွေနဲ့ဥပ္ပဒေဒီပေါ်ရင်းနဲ့ဥပ္ပဒေဥပ္ပဒေဆိုတာဝိဇ္ဇာကနာဆိုင်တဲ့ဘုံလုံးနေလို့ရှိရင်ကိုယ်ဆုံးဥပ္ပဒေကျမ်းတာမှာဟုတ်ပါဘူးဒါကဘယ်လိုလဲနာဝိဇ္ဇာဒီတော့ဥပ္ပဒေကျမ်းမှာနေလာတယ်ဆိုတာခဏခဏပြောဟုတ်ပါဘူးနာဝိဇ္ဇာဥပ္ပဒေကျမ်းမှာနေလာတယ်ဆိုတာခဏခဏပြောတာဟုတ်တယ်ဘာမှမဟုတ်လားခင်ဗျားတို့ဘာလို့လဲသိကြရဲ့မြစ်ဖြစ်နေတာဒါတောင်းနေတယ်လို့တောင်းနေမြစ်ကမရတာတွေကြားလို့ဆိုလို့ရှိရင်အနာဂတ်ကြီးမြစ်ကဉာဏ်ကုန်မမြင်နတ်တိုင်ဉာဏ်ကုန်မမြင်တော့နေပြီးတော့မဂ္ဂင်ကောင်ကြီးကဒီကံဖြစ်နေဝင်ရရောက်ပါရင်လားလို့ပြောတော့တာဒါကမျိုးရှိရလို့တော့အိပ်ကျော်ခြင်းနဲ့အိပ်ကျော်နေတဲ့ဘာဝကိုဖြစ်တဲ့ကံကမဂ္ဂင်ကောင်မရှိဘူးလို့ပဲသုံးဖို့ဆိုတာဟုတ်ပါဘူးဒါကမရှိတဲ့ဘာကြလို့ရှိရင်ဒါကရေရတော့ပြန်လာနေပြီဒီမှာတော့လည်းပုတ်လို့ရေးဆိုတဲ့အပေတော့ကောင်းကြီးအများကြီးတက်တဲ့ကောင်းကြီးတွေဒါမှမဟုတ်မစင်ကြင်လို့မလုပ်သေးဆိုလို့ရှိရင်ပြန်ရုပ်ရှင်နဲ့ကိုယ်တိုင်ခံရတယ်ဆိုတာချင်းနင်းနေလို့လိုတော့ပါဟုတ်ပါကြအဲ့ဒါကိုပိုင်စဉ်းစားလိုက်ကြမှာဩငါတို့အဲ့ဒီမျိုးရှိပါရဲ့ဆိုတာဝိလာရတောင်အိတ်သုံးရှိနေပါသေးလားဆိုတာကိုအိတ်ညာပေါ်လို့ပြောတာဟုတ်ဟုတ်ပါဘူးဒီလိုတော့မှလေအနာဂတ်ဘာလို့သင်္ကာရမိစ္ဆာဘာလို့ဓမ္မနတ္တဆိုတဲ့ခန္ဓာကိုယ်ရှိဉာဏ်နဲ့နမနာတန်းလို့ခေါ်လိုက်တယ်မောဇဉ်တရားဝန်တဲ့မှာတဲ့အရောက်ထားတဲ့ဘောကမရှိသေးပါဘူးလို့ဆိုပါမဂ္ဂင်ခံပြီးမဂ္ဂင်သမောကြီးမရဘူးဘာလို့ပါလုံးလဲဓမ္မကိုအစံမှန်ကျင်များတယ်လေဒီဆုံးကိုသိနေတာဝိဇ္ဇာတဏှာတို့နဲ့အိပ်နေတာရှင်လေအဲ့ဒါလေကားနေတာသိကြနေပါရဲ့တန်းနဲ့ဒီကံလေးသမောခေါင်ကြီးကိုမကြည့်တော့မတောက်ဖြစ်တဲ့ရေဟာဖြင့်တရားလိုက်နေသိဒီကာလအတေလို့ခေါင်ကြီးကိုမသင်မိတဲ့ဖြစ်ဟာဖြင့်အတော်မြတ်တဲ့ကံကိုလေဆိုလိုက်တယ်အာဇိပရိသာဒီကာလမခံကြပါအာဇိပရိသာဒီကာလဘုန်းကြီးဓမ္မတွေမခံကြပါအဲ့ဒါရိုးရိုးလာလို့ဒီလိုလဲကိုယ်ရမယ်လေဓမ္မကိုစိုက်ဆိုင်တယ်ဆိုတော့မျိုးမျိုးပြန်လာဟုတ်ပါဘူးဒီလိုများတဲ့ချိန်တွေကလည်းဘယ်ရမယ်တော့ဆိုရင်ဒီလိုတော့ရမယ်လားနဲ့ဟမ်ငါလည်းကောင်းကြီးရမယ်လားနဲ့ဒီကံပုဂ္ဂိုလ်တွေကကျင်းလူမျိုးနေတဲ့ပုဂ္ဂိုလ်တွေကသူ့ချမ်းမရလမ်းကြဘူးမင်းနဲ့ကျန်တဲ့မင်းနဲ့တော့မင်းနဲ့လာတယ်မင်းနဲ့နှစ်တိုင်းဆိုတာတွေကချင်းဒီကသမုဒ္ဒံကိုဒီကာလတောက်ကြရမယ်ဆိုတဲ့ဒုက္ခတွေကားလို့ရှင်ဒီကံတွေကဆောင်မှမောင်ရင်ဆောင်ကိုယ်ပိုင်မဖြစ်နဲ့မစင်ကြသေးမအောင်မြင်သေးဆိုလို့ရှိရင်ဓမ္မကိုဘုရားခင်ဗျားတို့သိကြရနေတဲ့အဖြစ်ကိုရောက်လို့ရှိရင်လက်နဲ့ကြရလို့ဆိုတာချင်းငင်းကြနေလို့မလိုတော့ပါဘူး။ဒါလိုအဲ့ဒါကဘာဝနာကိုမောင်ရင်ဆောင်မရှိသေးကာလပတ်ရင်ဉာဏ်ဉာဏ်ဉာဏ်ဒီကပါလေ။ဉာဏ်ဆိုတာကသုံးသက်တယ်။ဉာဏ်ဆိုတာကအပေါ်လေးကဟုတ်လား။ဒီကငါတို့ငါဒီကဉာဏ်ဟုတ်ကြ။နာတယ်လို့ကဒါဖြင့်အဲ့ဒါမောင်ဆောင်မရှိတဲ့ပုဂ္ဂိုလ်တို့အိပ်ကျော်ခြင်းဒါရင်းရဲ့ရှိရတဲ့အလုပ်ကြီးကအလုပ်နဲ့အိပ်ကျော်ခြင်းဒါရင်းရုပ်ဖြစ်ပြီးတဲ့ကာလဘယ်နည်းမှဖောင်ရှင်နေဆိုတဲ့ပုဂ္ဂိုလ်ကရေလာဆွဲလို့အနွားမြစ်တဲ့သာသွားလို့ရှိရင်ကိုကဒီတဲ့ကိုယ်ချင်းနဲ့ဆံပြီးဟုတ်ပါကြအဲ့ဒါရေဒီပြောနေတယ်ဆိုတော့ကရေမရှိတော့ပြောနေလို့ရှိရင်ဘုရားဆောတာလေးတယ်လို့ဆိုရင်ဆိုကြတာတော့ရေကအသေးသေးပါလို့ဒီမှာတောင်းတယ်ဒီမှာရှင်းနေပြီဒီမှာရင်းနေတယ်
စိတ်လည်းကမှတန်ရကြီးဒီခါကနေကြတဲ့ပုဂ္ဂိုလ်တွေမရဏယူတွေကရောက်နေတော့ရေရရကအတူတူနဲ့နေရတော့ကိုယ်ကမှမင်းတယ်မင်းတယ်လို့တော့မင်းရမလို့တဲ့ဆက်ကဒရဏဒီနဲ့နေမှန်းကြည့်တဲ့ကားနဲ့ရေရရနေတာမှန်းကြည့်တဲ့ကားနဲ့လေးပြည့်ရေးဆိုတဲ့မဂ္ဂင်ခေါင်းကြီးကိုလက်ပြည့်ကြည့်တဲ့ကာလမှာဘုံကြီးမှာလောက်ရရင်ဟာဒီခေါင်းကြီးကိုအပေလောက်ခေါင်းကြီးတော့လောက်ရရင်ဟာဆိုကြည့်ကြတာနေတဲ့ပုဂ္ဂိုလ်များဟောအပြောတာဟုတ်ပြီအပေတော့ဆွဲတော့မှာပဲအမှုမောရခြင်းသိကြတော့လို့ဆိုလို့ရှိရင်မလဲဟုတ်ပါဘူးဒါကြောင့်ဘာဝနာအမြင်လေးဆိုလို့ရှိရင်ဆရာတော်မှာဘူးဆရာဘုန်းကြီးကလည်းကလမတက်ချင်ဘူးပေါ့ဗျာအခုတော့ရေရလာနေတာကသိကြတယ်အဲ့ဒါကမတူသေးဘူးဆိုမတူသေးရင်အញ្ញံတော့ပြီးကြလားအញ្ញံလို့ပဲကြောက်တာဒါဖြင့်ဒီသင်္ကြန်ချင်းဆိုတော့ဝမ်းခုကိုဆိုတော့လေးစီသိကြတော့တယ်ဟုတ်ပါဘူးဒါကြောင့်ဘုန်းကြီးကဓမ္မကိုအဲ့ဒီနေမှာဆိုင်နေကြတယ်လို့ပြောရတာကြတာအမြဲဒီကြားကြတော့မှာအဲ့ဒီဘုန်းကြီးမတူသေးလို့ဆိုတာလဲဘုန်းကြီးကမတူသေးလို့ရောရလေးကကြီးမကတ်သေးလို့ဘာသာရေးတွေကမလုံပါဘူးလို့ဒီလားမလို့ဆိုလို့ဆိုတော့သင်္ကြန်တွေကအောက်မသင်္ကြန်တဲ့လုပ်တယ်အတူတဲ့စိတ်ကူးတဲ့လုပ်တယ်လားဘုရားမတော်မြတ်တာမဲတာစိတ်ကိုပြောတဲ့အတန်တွေပါလားလို့ဆိုရင်ကိုယ်ကဒီသံဃာမမြင်နဲ့ဘောပါကြတယ်လဲဆိုပါလားဘာဝနာကိုအမှန်တန်ဆိုပါတယ်အမှန်ဆိုပါတယ်ဆိုတော့ရောင်းနေကြကြဘုရားကပြောကျိုးစားတော့ကျိုးစားတာပဲဗျာကျိုးစားလို့လည်းသိကြရတော့မစော့ပါဘူးဒီတော်ဝါကြောင့်ကိုထုတ်လာလို့ရှိရင်ကိုယ်ဆုံးအဲ့ဒါကောင်းခြင်းပြောတာအောင်းမခံလို့ရှိရင်သူပြောတာကိုသူတို့မိတ်ဆွေများခြင်းလို့ပြောနေတဲ့သူရှင်တွေပဲလို့ဆိုရင်လည်းကိုယ်ဆုံးကမြင်နေတယ်အရမရမဝိဇ္ဇာဥဒ္ဒကဟောတဲ့ဝတ္ထုကလာတာဆိုတာပဲရှင်းလိုက်ကြဒါကြောင့်ဘုရားရှင်ကရမေကြီးကမဂ္ဂင်ဘာမဂ္ဂင်ကမေကြီးမဂ္ဂင်လူကြီးမှာတကားဘုရားဆောင်ဆန်းလို့ဖြင့်သံဃာနဲ့ကမေကြီးမရှိဘူးဆိုတဲ့အကြောင်းကိုဘာဝနာကိုကောင်းကောင်းသိလို့ရရှိတာလေသိကြဒါကြောင့်ဘာဝနာကိုဘုန်းကြီးတို့ပြောနေတဲ့လက်ကိုဖြင့်ကိုယ်ကိုကြောက်ခဲ့တယ်ကကိုယ်မျိုးရများမှုကိုကိုယ်ကိုသနာတဲ့ဖြင့်လားလို့လို့ဖြင့်သင်ရပြီဆိုလို့ရှိရင်ဘာမှပြောစရာမလိုတော့ပါဘူးသင်ရသေးလားရောက်ပါပြီတရားဓမ္မဒီသင်ရသေးတာရောက်ပါပြီဆိုတာကိုဖြင့်သင်္ကာရန်ထုတ်ပြီးတာကအိမ်ကြီးမပြီးသေးဘူးယာလည်းမပြီးသေးဘူးအယောင်းတော်လေးကမပြီးပြတ်သေးဘူးသင်ရချင်းကဒီမှာကောင်းမချင်းလုံးဖြစ်နေသေးတယ်ဒါလိုသင်ကြမလဲဒါနဲ့ဒါသိဖို့သင်ကြလဲတာရုပ်ပုံမျိုးဖို့သင်ကြလဲတာဒီလဲကိုဖြင့်ဘုန်းကြီးတို့ကဆက်ဖို့တိုးပြီးကြတာကိုယ်ကဖမ်းနေတယ်လို့မလိုပါဘူးတဲ့တော်လဲတာကိုသင်ကြမျိုးဖို့လဲနေတဲ့ဖြစ်မှာတကားဒီတော့မှတခြားပါရှိတယ်အဲ့ဒါကြောင့်ဒီထဲမှာဂရုသေးတာဒီဓမ္မတွေဒီမဲ့ကလက်မှာတကားကိုးစားရမရှိလို့မဲ့ကခေါင်းကြီးမှာတကားလဲတန်းတဲ့ခေါင်းတွေခင်ဗျားတို့ဓမ္မခေါင်းအားထုတ်လိုက်လို့ရှိရင်လည်းဝါပါအောင်ဆိုပြန်တော့လေဒီကနေ့ညကြတယ်ဒီကောင်းတာနဲ့ကမရရတော့ကြာရင်လည်းကိုယ်ဆုံးတယ်။ရမ်းတာဖြစ်။အားထုတ်ရတာ။ဒီတော့ခေါင်းတော့နဲ့အားထုတ်လိုက်ပြန်တော့ဒီအရင်နှစ်တိုင်ကိုဒီသွားလိုက်လို့ရှိရင်ဒီကလေးမလာဘူးလိုက်ရှင်ဘုရား။လက်ကတာပြတာခိုင်မှန်မြောက်တယ်။အဲ့ဒါကဓမ္မကောင်အားထုတ်လိုက်ပြန်တော့ဓမ္မကြီးစိုက်ပြီးတာဓမ္မကြီးဗျမ်းပလာတော့ဒီဘုရားမှာမြင်တယ်။ဒါကြောင့်အရုံးဓမ္မတွေမိုက်ကျင်ဆိုတဲ့အောင်ပါတကားတန်တဲ့ဘောင်တွေကားလို့ဖြင့်အနည်းနဲ့ကိုယ်ခိုင်တာလောက်တယ်ကိုယ်ကမှပြောရအလုံးခိုင်နေတော့ကိုယ်ကြရတော့အားကြရတော့ဘုရားကိုဆန္ဒမပြောရဘူးအဲ့ဒါကြောင့်ဓမ္မတွေဆိုပြီးတော့ဓမ္မရောနဲ့မတွေ့ရတဲ့အချိန်မှာချင်းဒီရန်တိတိုင်ရန်တိတော်ရကြတာလေဘွားပါအောင်လေဆိုတာသိချင်တာဟုတ်ပါဘူးဒါမှမဟုတ်လည်းမှတ်ပါဘာမှမဆိုတော့ဘုရားတမညာဆံပါဘူးဘာမှမဆိုတော့ရှိတဲ့လူကမျိုးတွေဟုတ်ပါလားကျမမြင်ရတယ်တန်တယ်ရတော့ဘယ်လိုကြတော့ကိုယ်ကမှဆန်းနေမှာဒါလည်းဒီလိုကမ္ဘာဖောင်းပေးကြတယ်ဒီလိုရမ်းကြတော့ခဏကဝါးပါမဆိုတော့ဒါနဲ့ခေါင်းတဲ့ခိုင်များတယ်လေအရဝမုစ္ဆဆိုတော့ဝဲကြီးကိုကြတော့ဆောင်းကြီးကိုလည်းနှိပ်သွားပြန်နှိပ်ဆက်လာတဲ့အခါတလုံးကြီးပြန်ဆက်လာတော့ပြီးတဲ့ဘက်ကိုပြန်ကြောက်သွားမှာဟုတ်ပါဘူးဒါကြောင့်အဲ့ဒါကြောင့်ဓမ္မတို့အရေးကြီးဆုံးအထိုင်ဆုံး
အစိတ်ချရဆုံးအောင်မှုဖြင့်လက်ကြံလက်ပါဆိုတာသူသိသေးဟုတ်ကဲ့ဒါကောင်မျိုးကိုပြန်ဆောင်တယ်ဟုတ်ကဲ့နော်ဒါကြောင့်အလုပ်ထိုင်းပါလို့မလို့ဆိုတာတော့မောင်နိုင်တို့ကိုဆုံးမောင်တို့ကိုရတယ်ရင်းနေတာဒီလားနေဟုတ်ပါဘူးဒါကလားနေဒီကာရဏတွေလားနေနဲ့ပြတ်ကပေါင်းနေမပြီးဘူးတနည်းအားဖြင့်လည်းအဟောင်းကမလို့လို့အိပ်ပြန်နေတဲ့ပုဂ္ဂိုလ်ချင်းတခါတော့ရမ်းတာဖြစ်ပြီးငါးရင်ကောင်းလို့ဇင်ရမ်းမှာရှားပြရတယ်အဘယ်လိုပါလို့ဆိုတော့အခါဖြစ်သွားမှာကိုလေသိနေတယ်ဆိုတာဖြင့်ဘာမှမမြင်တန်ပါနဲ့ဆိုတာယနေ့ဓမ္မတွေလဲသင်ကြလည်းမလို့ကြတာနဲ့တော့ခေါင်းနဲ့ခေါင်းသိကြရတဲ့သဘောဘုရားမလွတ်ပြလို့ပါကျမ်းပါဒါကြောင့်ဓမ္မဒီမှာတော့ဘာမျိုးလဲလက်ရတဲ့ဒီနေ့ကြာလာပြီဓမ္မဖြင့်တက်တာကနည်းဖြင့်အတော်ဝါဒီကငါးရင်တန်းကိုရှားဖြစ်တော့လို့ရှားပြီးဟိုတရားပါရိရှားဝိပါမလို့တရားပါရိရှားတယ်လို့ကမှလည်းဝိပါမလို့လော့သွားပါကွာဆိုတော့သူကမြုပ်ပြန်ရှိတယ်ဟုတ်လားဘာကြဘယ်လိုလဲမှမြုပ်သေးဒါကြောင့်လည်းသူကမှတ်ရအောင်ကြီးပြီးတော့ဖြစ်နေလို့ဟုတ်လားအဲ့ဒါကငါးဝန်နေကြတာကာမဘုံတော်မှလည်းမလွယ်တော့ပါဘူးတဲ့ကာမဘုံပြီးတော့မဲခဏတည်းသူမျိုးပါဝမ်းသာကြတာက30ဘုံပြီးပြီးတော့အသက်ဘုံတွေတောင်းမှလည်းမမဲတော့ပါဘူးတဲ့ဒီကဆံကနဲ့နိဗ္ဗာန်တန်တန်းပေါ်မှာဥပ္ပံကာယဆံနဲ့နေမိပါပြီဆိုတဲ့အကြောင်းကိုဘုရားတိချာဟောတဲ့အတွက်ဘုန်းကြီးဓမ္မတွေအောင်းကိုယ်ပိုင်မရှိမှဖြင့်အလွန်ရုပ်ဆိုးတဲ့အဖြစ်ပဲအလွန်မိုက်တဲ့အဖြစ်ဖြစ်တာပဲဆိုတာကိုဖြင့်ဘာမှတမ်းရမရှိပါဘူး။ဟုတ်ပါဘူး။ဘောခါကြ။ဒါဖြင့်အားလုံးလည်းရှိဖို့ရေးကြည့်ပါလေ။ရာဝနာကအကုန်နေလိုက်ကြတာ။ဒါကောင်းတဲ့ကိစ္စတွေရှင်းတယ်။ဒီကကောင်းတဲ့ဒီလက်ဒီနဲ့လည်းကားမှာပဲ။ကားတဲ့ဒီနဲ့လည်းစားမှာပဲဆိုပြီးကြတာ။ဒီကများတယ်ဘုရားအားကိုးလိုက်ပါလား။အားမကိုးလိုက်ပါဘူးဆိုတော့ဒီကလည်းရှင်းတယ်နော်။ဟုတ်ပါအဲ့ဒါဖြစ်ကြတယ်ဖြစ်လာတယ်ဆိုရင်ဒီလိုကမနိုင်တော့ချက်ပြီးသိနေရတယ်ဆိုတော့မှမျိုးဖြစ်ဖြစ်ဖို့တာထားကြတယ်အမှန်ရင်ဖုံးတော့တာအဲ့ဒါဒါကိုဒီခိုင်နဲ့ခေါင်းရုံးပိုက်တဲ့သူ့ချက်ကအပူတောင်တတ်နေတယ်ဟုတ်လားတတ်ဘူးလားဒါကြောင့်ရာဂနာအပူရဖြစ်မနှုတ်နိုင်မနှောနိုင်ပါဖြစ်ဘုရားချက်ကြဘာမှပါလို့ဒါကြောင့်ရာဂနာရဲ့ဒီနေ့ဒါကြောင့်ကောင်းကြီးကိုဖြင့်မဆင်းလို့ဆင်းရအောင်ပဲလူကြကြပါလို့ဆိုတာကိုသင်တဲ့။ဘာမှမလာနဲ့ဖြစ်တယ်မြတ်ဘုရားစိတ်သားလို့ဆိုတာပြောနေကြအကြောင်းကျတော့ဉာဏ်ဉာဏ်ကအကုန်သိသေးပါလားယူလာတော့ခေါင်းမရှိတာသိနေတဲ့အတွက်ဒီလိုရရဆင်းပြီးကြတာဘုရားကမမြင်မြတ်မှုကောင်းကြီးကိုဒီစက်တိတ်မှန်ကြတော့ရေးတာဒီကမှကိုရေးတာမှတ်ကြတော့ဟုတ်ပါဘူး။ဒါကြောင့်အဲ့ဒီခေါင်းကြီးပြလို့ရှိရင်ခင်ဗျားတို့အာယုကြီးကနည်းနည်းအောင်ပြီးထားတဲ့ပုဂ္ဂိုလ်ဟုတ်ပါဘူး။ဒီလိုကြီးကနေတဲ့ဒီကတော့ဒုက္ခမရှိပါဘူး။တဏှိဥပါဒရကိုရှိပါရလိုက်နေတာ။အောင်းဒီကတော့ဒုက္ခမရှိပါဘူးဆိုတော့အရင်အရေးကြီးတာခဏစကားပြောတယ်။အရင်လောက်တင်တာအရင်လောက်တာဆိုတဲ့အကြောင်းကိုတော့ဖြင့်သောက်တဲ့ကမှာခဲ့တယ်ခိုင်း။သူ့ကိုအရင်လောက်ထားလို့ရှိရင်လေရလာမှာပြေကြတဲ့အတွက်သူ့အရင်ပြီးမှဒုက္ခနာလောက်ဒုက္ခရတော့လေလာတယ်ဆိုတော့ဒီပေါ်တက်လိုက်ဆိုတော့ပြီးပါဟုတ်လားပြီးပါအဲ့ဒါကြောင့်ဘုရားကလည်းရှင်းမှလဲနေလို့ဒီနေ့မှပြင်ဆင်ပေးနေတယ်ဆိုတော့ဘုရားလည်းရှင်းကြပါတော့မယ်ဟုတ်ပါဘူးရှင်းတယ်လို့ရှင်းတော့ရဲ့ရှင်းတော့ကဘာလို့လဲကိုယ်စီပါလည်းနေတာကနိုင်ရှိတယ်အဲဒီလိုစိတ်တိုင်းတော့ကိုကအတော့ရလို့ကြည့်တာနဲ့အင်္ဂရဝေါင်းနေတယ်ဆိုဟန်ကိတ်ကိုကြာတာလေအမှားကိုပြတ်နေတာဆိုတော့မစိတ်ကြဘူးလားအဲဒီတော့ဒီဘာလေးကကျေရမရဘူးဒီလိုချင်းမရှိတာလည်းကမထုတ်ရဘူးအသက်ရှိနေတဲ့ဖြစ်ပြီးကြလားဒီကဆိုတော့ရေရလူရလာလိုက်တော့ဒီခန်းကိုဆက်ကြည့်ရအဲ့ဒါကအနတ္တဘာအဲ့ဒါအနတ္တအောက်ဆုံးရှိတာဒါရမလို့ဘာကိုတောက်ကြအောက်ဆုံးနဲ့လည်းကိုရှိထားတာဆိုတာကိုရှင်းမှားတယ်မပါဘူးဒါရရင်ဒါရမလို့အောက်ဆုံးနဲ့လည်းကိုရှိထားတယ်ဒါရမျိုးရှိတာကိုမှတ်မှလက်လည်းဝေလာရဲဆိုလို့ရှိရင်ဘာမှတတိကရှင်းနေတယ်သိနေရအောင်ဘုရားရာအထာရစစ်ကိုလုပ်ပြီးမှသာတယ်အကောင်းဆုံးပဲဆိုတော့စိတ်ဆရာခြင်းပဲဆိုတာကိုရှင်းရဟနာတို့ကိုပေါင်းပန်ကြည့်လို့အစိတ်ချခြင်းပဲဟုတ်ပါဘူးဒီမလားရတာဟာလားနားနေရမလားဘူးဒီစိတ်ရှင်နဲ့စိတ်ပြီးတော့ဒီစိတ်တောင်းတဲ့စိတ်ခါဒီစိတ်ရင်စိတ်လည်းကရောက်နေပြီ
ရက်ကြပြီလက်နေကြပြီဆိုတာချင်းဓမ္မတွေကမှအမြတ်တမ်းမျိုးလိုရှိရင်ဘုရားမအပိုးပါဘူးဟုတ်ကဲ့ဒီလိုပဲတိုက်ကြလိုက်တယ်ပေါ်ကြချင်းဘုမသာတယ်လက်တော့မပြန်ဘုမသာသွားရအောင်လေဘောရမင်းတို့ပြန်ပြီးဆိုတာကိုသိကြအောင်ဒါကြောင့်လည်းဘယ်မှာအသက်ကြီးလာဦးမလာဘူးအဲ့ဒါအကျဉ်းကဘုရုကိုချောင်းတာဒီကနှစ်ပေါင်း100လောက်ကလူတွေဘုမှချောင်းဘူးဘုမှချောင်းတယ်ရေတော့အကုန်လဲကြတာလေအခုနောက်လူတွေကလည်းဘယ်မှာဒီတိုင်းကမကြောက်နဲ့ဆိုရင်အနှောဆောင်နေတာနဲ့မတူဘူးဆောင်လည်းမတူဆောင်လည်းမလို့ဆိုတဲ့ပုဂ္ဂိုလ်တွေအတွက်ချင်းဘုရားရေဒီတရားနာရတဲ့ချင်းပဲအတော်တနာစရာကောင်းတာလားရေလာနေတာတောင်မှဒီလိုကိုကောင်းတယ်မရှိဘူးသူကတနာစရာကောင်းတယ်လို့ငါတို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကသိသိကြကြပြောနေတယ်တနာစရာပေါ်နေတယ်ဟုတ်ပါဘူးဒါကသူထိုက်တန်လောက်ကြည့်ပါလို့ရတယ်ဆွမ်းနေဖြစ်သမားတွေကထိုက်တန်လောက်လုပ်ကြတော့တယ်ပြရတာဘာမှမလုပ်ခါကြတော့တယ်သိကြကြရတယ်သိချရလားဘယ်ကောင်းလဲသိကြလားအဲ့ဒါကြောင့်ဓမ္မကိုဓမ္မကနိဂါရဏဆိုတဲ့အတိုင်းဓမ္မဉာဏ်ပါဠိတော်လာတဲ့အတိုင်းဒီခါမှမပြတ်မပြင်းမမြဲမရှိဘူးအာဘုရားဉာဏ်ဓမ္မအရင်လို့ဒီတိုင်းဒီဘဝရဲ့နောက်ဆန်းပါဆိုတာကဒီဘောင်းတရားဟောတယ်ကမောင်းနေတယ်ဒီသားကိုဟောရရင်သိသိကြကြဖြစ်ပါတယ်ဆိုတာမှတ်လိုက်တာဘာလို့သိထားရဘာလို့သိထားရသိထားရမလားဘုရားရဲ့ဘာလို့သိထားရမလဲဘာမလို့လဲဆိုတော့မဟုတ်ပါဘူးနော်သားရတဲ့နေ့ရတဲ့ဖြစ်တာမာတာတိစက်ခံတယ်မင်္ဂလာတရားမှာလာပါတယ်မိဘများလည်းတိုင်းကြီးရတယ်ကျတော့တုတ်တာကတော့တိုင်းကြီးများဆိုတော့အင်းစာကားရေးရှိရလို့ထောက်ပံ့ကိုညံ့မယ်ဆိုတာကိုယ်ကဘုန်းကြီးပြောတာဟုတ်ပါပြင့်တာဆိုပြင်ပေးတာဟုတ်ကြပါပြင်ပေးတာပြင့်တာဆိုပြင်ပေးတာကဓမ္မကိုဆောင်းလို့ရင်လည်းဘာလို့မျိုးရှိပါရဲ့နောက်ပါလို့ဆိုတာမမှန်ပါဘူးဘုရားမင်္ဂလာတရားမှာဘုရားဖြစ်တာမင်္ဂလာဆိုတဲ့အတိုင်းအမတမဘုရားရှင်ကိုရမောကြီးနဲ့အမတမဟောထားတဲ့ဘုရားရှင်တွေတော့သူ့အတူနဲ့မှန်တာပါပဲလို့ဆိုကြပါတယ်ဒါတော့ဘုရားကဘုရားပြန်တာကရှင်းနေနောက်ကိုဆွဲလိုက်ကြပါဘယ်မှာတက်ဆုံးမပေါ်ဘူးနောက်ဘာလို့လဲဆိုတာကိုသိတာမဟုတ်ရင်ပေါင်းတော့ထားတော့အဲ့ဒီအချက်နဲ့ပြောတာအောက်ကလည်းမရှိတော့အဲ့ဒီရင်ပြောရတာဒါမှအနာဆုံးကိုဘုရားအားကလည်းရှိကြတာအဲ့ဒီရင်ပြောအဲ့ဒီရင်ဆိုတာကာယကံကြီးရှိပါရဲ့လည်းရင်ပြောတာအဲ့ဒီမှာဘာမှကိုတိုက်ထားတယ်ဒီလိုလည်းညောတာရတာမှန်လားအဲ့ဒီနေ့တရားမှာဘာလို့ဒီတိုင်းကြရမှာလဲဒီတော့ဘယ်လိုပြောတာလဲခင်ဗျားတို့ကမကြိုက်ကြတာမရှိဘူးထင်တာဟုတ်ပါဘူးဒါကြောင့်ဆက်အားလေးလက်ကြမယ်ဒီမှာပဲဘာလို့လဲသိထားရမှာသိထားပါလားနောက်ထားရမှာအဲဒါကြောင့်ਮੇਰੇပုဂ္ဂိုလ်များလဲသတိသိထားရမယ်ဟုတ်ကဲ့ပါဘုရား။အဲ့ဒါဆိုတာအင်္ဂါမျိုးနဲ့ရှိပါလို့ဟုတ်ကြ။ဒီတဲ့ပုဂ္ဂိုလ်တွေကတော့နမုစမိကပုဂ္ဂိုလ်တွေကြတယ်တစ်ခါသိမှတ်ပါဦး။အဲ့ဒါတို့လိုပြောလို့မဲ့ကိုဘာလို့လဲ။ဒါကိုယ်တဲ့ပုဂ္ဂိုလ်ကောင်းကြီးကိုအဲ့ဒါအကုန်မဲ့တာနဲ့ပတ်တယ်ဒီဆိုင်းနေတယ်ဆိုတာဆိုတော့မှမင်းပါနဲ့။အားလုံးဓမ္မတွေရှင်းတတ်ကြတယ်။စိတ်ကလေးဆွဲရတာကိုယ်ကဘုံလေးအခါရမကျော်ဝင်နေကြဘုံမလေးတဲ့ခေါ်ပါလေဘုရားတရားလို့ရှင်ဓမ္မကအပေါင်းနဲ့ပြည့်စုံနေတာကဒီလိုနဲ့ပြတယ်ဓမ္မပြည့်နေကြတော့ဒီပေါင်းတရားလို့ဆိုရင်မောင်မယ်အမြန်ဆုံးပြီးနိုင်တယ်နည်းလိုလည်းပြီးနေဟုတ်လားဒေသနာမတိကကျိုးတယ်ဆာမမတိကသက်သာတယ်ဆာမမတိကသူပြောမလို့ပါဘူးဒီမှာလေအဲ့ဒါကဓမ္မကိုအဲ့ဒါတောင်ဆင်းပြီးဆိုတော့ကြက်ကြတာဆိုတော့ဒီဘာနိုင်လဲကိုယ်စိတ်သားတွေတက်တဲ့လောက်ကြတာကိုဒါလည်းသိမဲ့လို့ဆက်တာဒီဘာနိုင်လဲကိုစိတ်သားနိုင်လဲဆိုပြီးရရပွဲလုံးနဲ့ဓမ္မတွေစိတ်နောက်တက်တော့မှားနေတာလေဒီနေ့စိတ်နောက်ဘာမှမလုပ်လိုက်ဘူးဒါမှသဘောတူအားလုံးဓမ္မကိုဘာမှမတူတဲ့လူကမှသိကြပါလို့ဆိုရင်အဲ့ရင်းရဲ့ဒီဘုရားကမားရင်ပန်းလို့ဆိုတာဆိုတော့ဘယ်လိုရလို့ဆိုသိချင်တော့မှကဘာဘယ်လိုလဲဒါဒီလမ်းမသွားဘူး
စားတာဒီတဲ့တခြားဘာမှမရှိဘူးဆိုတာလည်းကြအောင်လို့ဒါကြောင့်ဘာမှမဟုတ်တဲ့ဘောင်ကလေးလူကြီးနေကစပြီးခါလာပြတာမယ်လူကြီးနေကစကြမယ်ဆိုတော့မတ်ကဝိသီဆိုတာမတ်ပေါ်လာတဲ့အကျင့်ကိုပြောလို့ဒါဘုရားမတော်သက်တယ်ဒီကလာနားရတဲ့ကြည့်ဗျာသူလိုပါလားဆိုတာသူဆုံးမပြောပါဘူးအဲဒီကဖြင့်ဘာမှဒီကဘုရားတို့ဝိညာဉ်ကောင်းရောက်လာလို့ဘာလို့ဝိညာဉ်ပဲဟောနေတယ်နော်ခန္ဓာကအလုပ်ကိုပြဒုက္ခဆိုစိတ်ကနိဗ္ဗာန်နဲ့တတ်တယ်လို့သူဆုံးတယ်အခုအာတတ်ပါခန္ဓာကကိုပြောတော့ဟုတ်ကြဒါဆိုရင်ဒုက္ခနဲ့ခန္ဓာအားလုံးတရားဓမ္မကိုမှတ်စမ်းဘုရားဖြစ်တယ်ခန္ဓာရဲ့ဓမ္မကိုဒုက္ခနဲ့ခန္ဓာခန္ဓာရဲ့အဝိဇ္ဇာကပုံဖြစ်တယ်ဟုတ်ကဲ့ဒုက္ခရဲ့ဓမ္မရဲ့ဝိဇ္ဇာရဲ့ဓမ္မကိုအပြန်တိုင်းဒုက္ခဟာမသက်ပါဘူးဟုတ်တယ်နဲ့ရတယ်ဆိုရင်ဒုက္ခဆိုပြီးခန္ဓာရဲ့အပေါ်ရဲ့ဒီလိုတပိုင်းကပါပြီးဘုံဘုံဉာဏ်ကိုဟုတ်ကဲ့ဒါဆိုခန္ဓာရဲ့ဖြစ်တယ်ဆိုတာမသိကြဘူးခန္ဓာရဲ့ဒါဝိဇ္ဇာကပုံဖြစ်တယ်ဟုတ်ပါဘူးအဝိဇ္ဇာကြီးကဥပ္ပယမနိုးတဲ့ကာလပါရင်ဖြစ်တဲ့ပေါင်းနေတာလေဆိုလို့ရှိရင်ဘာမှမဖြစ်နိုင်တဲ့ဥစ္စာသိချရတာဟုတ်ပါဘူးဟုတ်လားဒါကဝါရမခန္ဓာကကိုပဲပြောကြပါလို့ဆိုတော့ဘုရားဟောတယ်ဆိုဟောရတာဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါနဲ့ကတောက်တယ်ခါလားမမင်းတို့ကနော်ဝေဒနာပြည့်စရာဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါနဲ့ကတောက်တယ်ခါလားမမင်းတို့ကနော်ဝေဒနာပြည့်စရာဝေဒနာပြည့်ရင်ခဏဖြစ်တာစက်ကားလည်းပါအောင်တဲ့ဝေဒနာမျိုးရတာဒါကြောင့်ဝေဒနာချုပ်အကျကိုမြင်လို့ဘာမှမဝေဒနာချုပ်တာမြင်လို့ရှိရင်ဝေဒနာချုပ်လို့တမလည်းမြင်ရတာချုပ်တာလည်းဆိုတော့ဒါလည်းဘာလို့မှတရားကလည်းသိပြီးဆက်တယ်ပြောဘာကြအားတရားလေဘာလို့မှတရားဆရာမပြောရင်ဒီတိုင်းဆရာကဒီတိုင်းနဲ့ဆရာကနာကိုတွားကြည့်တော့လေဘုရားဖြစ်တယ်ကဒီပြိတ္တမှုပါပဲဘုရားဖြစ်တဲ့ဒီပြိတ္တမှုကတက်တာတက်သွားတာလည်းရှိတယ်ဒီကဝေဒနာမျိုးကသနာမျိုးကဖြစ်တယ်ဘုရားဖြစ်ဘာကြောင့်ဘယ်လိုလဲဝေဒနာဖြစ်တာသနာကြီးဖြစ်နေလို့ဘုရားလောင်းဖြစ်ဘုရားလောင်းနဲ့ဘုရားရှိတာဘုရားလောင်းကဝေဒနာဖြစ်တယ်အဲ့ဒါကိုဆက်တာဘုရားဖြစ်တာဒါကျဘုရားဖြစ်တော့ဝေဒနာမျိုးကသနာမျိုးတော့ဘုရားဖြစ်ဝေဒနာဖြစ်တာသနာတော့ကဘုရားအလောင်းဘုရားလောင်းဆိုတော့ဘုရားရဲ့ကြီးပွားတဲ့အဲလို့သင်တဲ့ကဘာလုံးကိုလည်းနားလိုက်ရှင်းလိုက်ရတယ်အဲ့ဒါဝေဒနာဖြစ်တယ်သနာကြီးပုံပြနေတယ်ဘာကြောင့်ဘုရားလို့သင်တာလူတွေလည်းလက်လိုက်ပါလိမ့်မယ်လို့မျိုးဘယ်လိုလုပ်လဲဝေဒနာနဲ့ပတ်မှာဒီလိုစိုက်ပြီးပြလိုက်တယ်ခဏမျိုးကဆက်သွားကြဘာခဏရောကြားရတဲ့မှာမင်းခန္ဓာကိုဆောက်ရမယ်မအောင်နိုင်တော့ဖြစ်တယ်ဒီပါတော့ဘာဒီတိုင်းကနေဆိုနေမှာလေသိကြရဘာလဲဘုရားလောင်းတော့ဒါတဲ့မတ္တဘာဝနာဘုရားလောင်းဖြစ်နေတာပါလားအဲဒီမှာဒီကသနာကနာဒီကဥပဒါဒီကသမာဘောဒီကသာဓုကိုဆက်လိုက်တာသာဓုကမိုးတင်ခြင်းကပါဘုရားလောင်းစိတ်ကလေးကလာနေတာဝေဒနာဖြစ်တယ်ဓမ္မကရောက်ပြရတယ်ဒါဖြင့်ဓမ္မကိုမြတ်လာနေလို့ရိုးရိုးနောက်ဘယ်လိုကျန်တော့လဲမောင်နိုင်တဲ့နေရာလို့လည်းပါတယ်ဝေဒနာကြောက်ရှိလိုက်ဘာကြောင့်ဝေဒနာကြောက်ရှိလိုက်တော့ဝေဒနာကထုတ်သွားရှိတဲ့ဉာဏ်ကမက်တယ်တော့ဘယ်ကမက်တယ်နေတော့ဝေဒနာကမက်တယ်နေတာသဘာဝလည်းမလားတော့အဲ့ဒါနာရကြလက်ကမှမနိုင်ဘူးကွာဟုတ်ပြီလားဟုတ်ပါဘူးနောက်ခန္ဓာကိုဆက်ရတယ်လည်းမဟုတ်နိုင်နဲ့တော့မပြောနိုင်ဘူးဒါကခန္ဓာကိုဆက်ရတယ်ဓမ္မမျိုးရောဥပါဒနာမျိုးရောကာမမျိုးရောဆိုတော့ကောင်းစုခန္ဓာပေါ်ပါဘူးခန္ဓာကိုလားဟုတ်လားဒါဘယ်နည်းတော့မူတာဒီဝေဒနာကျိုးလို့ဓမ္မရောဆက်ရတယ်မှာခန္ဓာကိုမဆက်ရတော့ဘူးဆိုတော့ကြောင့်လေဒီကျင်းသွားတော့ဒါလည်းဒါရပါလေ
တမန်ဆက်ပြီးတော့သိနေတာကိုဆိုတာလည်းသူပေါ်ပြောနေပြီသိနေတာပေါ်ပြောတာလားဟုတ်ကဲ့ဒါကဝေဒနာနဲ့ဘုရားဖြစ်သွားတယ်ဆိုတာလည်းဒါကမှလည်းမင်းနဲ့မပြတ်လို့တော့ဟာမေဒါပြန်ဒါကမှလည်းသမန်ကဒီကရတာဥက္ကရာကသက်မကြအောင်ဒီလိုက်တယ်ဆိုတဲ့အခါပြီးသွားတယ်ဟုတ်ကဲ့ဒါကြောင့်ဒါကမှလည်းသိသိကပတ်ပြီးကြတာချင်းနာကောင်းတော့ညပြီသမားရဲ့ကြားလာမှာလို့ဒီတော့ခန္ဓာရင်အသက်ခန္ဓာရင်စောက်တတ်တယ်ခန္ဓာကြားလာမှာရှိသေးအောက်ခန္ဓာရင်စောက်တာကတော့သိပြီအပေရောခန္ဓာရင်စောက်တာလားအသက်ခန္ဓာရင်စောက်တာလားခန္ဓာရင်စောက်တယ်ခန္ဓာဒုက္ခတယ်အဲဒါမှသတိကမနပါပါမပါဘူးအဲ့ဒါကိုဆောက်လိုက်တော့ဒါဖြင့်ဘယ်ကတော့ဘယ်ဖြစ်ပါလို့မလို့ဒါပါလို့ဘယ်မှာမျိုးရပြောင်းလို့တော့ကြဘုရားကြီးကလို့ပြန်ဘုရားလောင်းခြင်းနဲ့ဒီလိုရတာကြားလိုက်တာဆိုတော့အိုးဝေဒနာဖြစ်တယ်တဏှာစီမံလို့ခံနေလို့ပေါ့ဘောပါဝေဒနာဖြစ်တာတဏှာစီမံလို့ခံနေတော့ဘုရားလောင်းခြင်းနဲ့မတော့ကြည့်ရကြပါဘူးဘုရားပြည့်စုံတဲ့အခါကျတော့လည်းလွယ်လိုက်တာဝေဒနာရှိတဲ့ဒီခါလာမပေါ်လာတော့ဝေဒနာမျိုးတာဟောဒါမျိုးရတဲ့ဖြစ်ပါရဲ့ဆိုတော့ဘယ်လိုလဲဒီကမှာကျင်းနေတာကျင်းနေတာအဲ့ဥစ္စာလို့ဆိုတာဟိသမားကြတဲ့ဓမ္မလို့ဟောဒါသူဝေဒနာနဲ့ပြောတဲ့ဆိုတာဒကာရမတို့သိကြတော့မသိကြဘူးလားအဲ့ဒါကိုအရင်ကဒီကလာဆောင်းဆောင်းပြောတဲ့အတွက်ဝေဒနာမရှိသေးရလို့ရှိရင်လေဒကာရမတို့သိကြပါအောင်ဆိုတဲ့စာကိုတက်ပြီးပြန်ပြီးတော့လမ်းတာဖြစ်ခြင်းလည်းဖြစ်တယ်။ဘယ်လိုမှလည်းလမ်းတာဖြစ်ခြင်းလည်းသမာဓိမှပဲ။ဒိဋ္ဌိဆိုရင်တော့ကသမာဓိမှဓမ္မတွေလမ်းတာဖြစ်မှာဘူး။သဘောပါ။ဒါချင်းဟောအကြောင်းကျဆက်လိုက်တာနဲ့ဝိရထားတာနဲ့သာရိတော်နဲ့ဘယ်ကျင်းတော်မူတာနဲ့ပြင်သမတဟန်ကြပန်ကြဖြစ်ပြီးဒီတော့ကလည်းအသက်အလောက်ကမလုံးမဖြစ်တဲ့အလုပ်ပါလားဆိုတော့အောင်းဆင်းမှုအလုပ်ကလည်းအတော်ကြီးကြည့်ပါလားဆိုတော့ဘောဒါကြောင့်ဒါကြောင့်ဒီမှာဒီခေါ်ကြံဟောပါဆိုတာချင်းဖတ်ပြီးမှာရဒါနဲ့ဆက်ကြဒီနောက်ဆိုတာကိုရင်းကြပါဘူးဒါကြောင့်ပေါင်းလို့ဘာရဲ့တမျိုးရှိပါ့မလားအဲဒီကလက်ကြပါလို့ဆိုတော့ဓမ္မတွေဟိုကပြောတယ်လို့ပြောတာဒါအခုပြောပါလို့ဆိုတော့ဒီကောင်လေးနေတာဒီလားဘုရားဘာကြီးပြောပါဒီလားနဲ့ဓမ္မတို့ဒီလားလည်းသိကြပါလားဆိုတော့ဘိုးတို့ဘာတွေပါကုန်ပြီဆိုရဟုတ်ဒီလားသိကြဘုရားတွေပါကုန်ဘိုးတို့ဘာတွေပါကုန်ပြီဆိုတော့ဆရာမမကိုစိုက်ဆိုင်ဒီလိုလည်းဒီလားနေပြီဆရာအဲဒီလားလို့ဆိုရင်ဒီတိုင်းမနေနဲ့အောင်းစင်းဘုရားမှတ်သားနော်ပြောတော့ဘုရားနောက်သားပါပြီလာတဲ့သံဃာတွေတွေ့အောင်ဘုရားမှာဒါဖြင့်ဒီနောက်ဒီနေ့မှတ်မိတာမှတ်မိလို့ရှိရင်ဓမ္မတို့ဘုရားရှင်တော်ရမကြီးကဝိညာဉ်နဲ့ဘုရားဖြစ်လာတယ်ဆိုတာကိုဖြင့်ကောင်းမှရှင်းတော့ဝိညာဉ်မျိုးတာဒါမျိုးတာနိဗ္ဗာန်ဟုတ်ခဏရတာနိဗ္ဗာန်ဆိုတော့ခဏလည်းရတာဖြစ်ပါရဲ့ဆိုတော့နိဗ္ဗာန်လည်းမြင်တော့မြင်လို့အဲ့ဒီရတဲ့မြင်တော့မသိရင်ဒီဘုရားဖြစ်တာဒီခဏမျိုးတော့ဘာကြဘာလို့ဒါဖြင့်ဘုရားကမြေတိတိကဘုရားလောင်းနေတာပရိသေဆက်နဲ့လုပ်ကြပြောနေရပါလိမ့်မယ်ဆိုတော့ဒီကနာပြည့်စုံတဏှာလက်ချက်ကိုရောက်မြို့ရကြတယ်မြို့ရကြတယ်ဆိုတာလေဘာမှမသိကြဘူးနော်ဝေမာပြည့်စုံဇမာပြည့်စုံဒီကနာပြည့်စုံဘယ်တော့မှဆန်းလာဘူးဆန်းနိုင်ဓမ္မဘဝပြည့်စုံဒါတွေတော့ပြီးသွားပြီဒါကြည့်ဆိုရင်သေတုမှပူတာလားမသေးရနဲ့ဒါလည်းဒီလည်းမျိုးရသေးတယ်ဇာတိဒုက္ခဆိုရင်မမြတ်ရသေးတယ်ဆိုတော့ဒီကကဒီမျိုးဇာတိဒုက္ခကမြတ်တာဘောကဒါဖြင့်မောလိုက်မြတ်လိုက်နဲ့ပြည့်လို့ဒီလိုရတယ်ဖြစ်ရချင်းဝေဒနာမျိုးတာသနာမျိုးတော့မဖြစ်ဘူးပဲဆိုတော့လက်တယ်ဆိုရင်ဒီသမ်းတာသမ်းကြတယ်လားအဲ့ဒါကြောင့်ဓမ္မလေးအားကိုးရဖြစ်ဒီနေ့တော့ချင်းပြေပေါ်ဟေးဆိုတာကိုဖြင့်ဝ
တိုင်းဒီတိုင်းဒီတိုင်းပါလေဒီပြောလာတာခဏရင်းပြီးပါပြီဓမ္မတွေအလုံးသေးသေးများတဲ့အဖြစ်ကိုရှင်းတော့ပဲဆွဲတော့ပြီသံဃာထဲမှာသမောရမြောလာတော့ဝေဒနာသိက္ခာသဏ္ဍာန်တော့ကိုလိုက်နေလို့ဆုံးမှာသမောရမြောဝေဒနာမြောတာသဏ္ဍာန်မြောတော့တစ်ခါတွေ့လိုက်ရင်လည်းသဏ္ဍာန်မြောတော့နိဗ္ဗာန်လို့ဆရာကဟောထားပြန်တော့ဟုတ်တယ်ဟုတ်ပြီပြန်တော့ဝေဒနာမြောတာသဏ္ဍာန်မြောတော့မဖြစ်ခဲ့တာသိကြတယ်မသိကြဘူးလားဒါဖြင့်ဒီနေ့တော့ဖြင့်အဖြစ်သေးအောင်လည်းရှိနည်းကိုပြောမယ်ဓမ္မတွေကကိုယ်ဉာဏ်နဲ့ကိုယ်တိုင်မြောတော့ဖြစ်အောင်လုပ်တယ်မြောတော့လုပ်ပြီးကြတော့ဖြင့်ဘယ်မှာဟောတယ်ဟုတ်ကြဒါဖြင့်ဓမ္မတွေဒီလိုကြလက်ကြပါလို့တဲ့ဒီကြလက်ကြပါလို့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဓမ္မဝေဒနာဘယ်နည်းရှိသုံးမျိုးရှိတယ်ဝေဒနာရှိတာကိုရှိတာသိရမယ်ဝေဒနာရှိတာသိရမယ်ရှိတာသိရမယ်ရှိတာသိရမယ်လည်းမပြီးသေးဘူးဘုရားကရှိတဲ့နေရာကြောက်အဲ့ဒီနဲ့ကြောက်ရှိတယ်လို့ပြောများတယ်ဘုရားကနိုင်ဆုံးတဲ့ပတ်နဲ့ကြောက်တယ်ရှိတာဘောဟုတ်လားတကယ်ရှိတဲ့နေရာကိုတော့ရှိပါရဲ့လားလို့မေးလို့ရှိရမယ်မတူသေးရင်ဖြင့်လိုင်စင်ခံလိုက်ရှင်းလို့နေဒါဘယ်နဲ့ကြောင့်ရှင်းတာလဲတကယ်ရှိတဲ့နေရာမသိကြောက်ရှိတာကတော့သိတကယ်ရှိတဲ့နေရာအဲဒီမှာတော့ဝေဒနာတော့ရှိတယ်ခန္ဓာကြီးကဝေဒနာခန္ဓာလေးကိုပြောကြတယ်ဝေဒနာကြီးကကြောက်ကြည့်တဲ့တကယ်ရှိတယ်ဆိုတော့သိရတယ်ဟုတ်ကြသူ့နေရာနဲ့သူအကွက်ကြသိပါရဲ့လားလို့ပြောတော့ဘယ်နဲ့မသိသေးတော့ဒီကောင်းပါလေနိုင်ဆုံးတဲ့သင်္ကတ်ကြီးနေများဆိုလဲလာတာပုံပြီးသုံးနှစ်နဲ့သုံးနေတာကပ်ပြလားအားလည်းဆိုတော့ကြောက်ရှိတာတော့ရှိတယ်ဒါအကွက်ကြမသိဘူးဒါကြောင့်အကွက်ကြသိမှလည်းဓမ္မတွေဒီနာရောတာဓမ္မရောတော့ဖြစ်အကွက်ကြမသိရင်လည်းမသိနိုင်ဘူးဆိုတော့အဲဒီကဒုက္ခဝေဒနာဒီဘက်ကဒုက္ခဝေဒနာဒီဘက်ကဥပ္ပခဝေဒနာလို့မှတ်ကြဒုက္ခဝေဒနာလေးကဓမ္မတွေနှစ်တော့ကိုယ်ပေါ်မှာလဲဟောတယ်ဒါကြောင့်ဒီနေရာမှာတက်ကြည့်နေသိရတယ်ဝမ်းထဲမှာလည်းပေါ်တယ်ဒါဖြင့်သူ့ဝိညာဉ်နဲ့ဤကြမယ်ဆိုရင်ကိုယ်ပေါ်မှာပေါ်တဲ့အခါကိုယ်ပေါ်မှာသိဝမ်းထဲမှာပေါ်ကိုယ်ပေါ်မှာပေါ်ကိုယ်ပေါ်မှာသိလူဘာကြဝမ်းထဲမှာပေါ်တော့ရမ်းကြည့်လို့လမ်းကြည့်လို့ရပါအဲဒါကြောင့်သူပေါ်တဲ့နေရာသူ့သေးတဲ့နေရာဟာဖြင့်ကိုယ်ပေါ်မှာသိတယ်အဲဒီအဝိသုပေါ်မှာဒါဖြင့်အာရုံသားရအောင်ပြောလိုက်တော့ကိုယ်ပေါ်မှာသိတဲ့ဝိညာဉ်မှာသိတယ်ပြီးတော့သုဘဝေဒနာလေကိုယ်ပေါ်မှာလည်းဓမ္မတွေလေးလေးလေးနည်းနည်းကြည့်ရတာကိုယ်သမ်းတာခြင်းမရဘူးကိုယ်သမ်းတာခြင်းရရင်ကိုယ်ကသိသမ်းတာခြင်းရတယ်အဲကြောင့်ဝမ်းနဲ့လည်းချက်ပါဘာကြအတာဒိဋ္ဌံသာခြင်းကကိုယ်ပေါ်မှာပေါ့ဒိဋ္ဌံသာခြင်းဘာသိနှစ်ချက်ပြောတော့ခင်ဗျားတို့ပြောဆိုနေတဲ့စကားခင်ဗျားတို့ခန္ဓာကိုယ်တော့ကခင်ဗျားတို့ပေါ်တယ်ခြင်းပြောဆိုနေတဲ့စကားနဲ့တစ်ခါဖြစ်ဆိုတော့ဘာဒိဋ္ဌံသာခြင်းရှိရင်သိပြီတော့ဟာဒါကံချက်ပေါ့ဒိဋ္ဌံသာခြင်းရှိလို့ချင်းဒိဋ္ဌံသာခြင်းရှိလို့ချင်းကိုယ်ပေါ်မှာတရားဓမ္မတွေသံဃာလုံးကိုပေါ်လာလို့ရှိရင်သိက္ခာနဲ့သံဃာလည်းပေါ်ရအောင်ဆိုတာသိကြတယ်။ဒါကြောင့်ဒုက္ခဝေဒနာဒီဘယ်နေရာမှာပေါ်နေပါလဲ။ဒါကြောင့်ဉာဏ်နဲ့ပြီးရင်ဒီဉာဏ်နဲ့ပွက်ပြီးပါမယ်။ဘာကြောင့်ဒါကြောင့်မရှိတဲ့ဉာဏ်လိုက်နေလို့မရပါဘူးဆိုတော့ကြောင့်သိကြတယ်။ဒါမျိုးဒါဖြင့်ဒုက္ခဝေဒနာနှစ်နေရာပေါ်ခြင်းကြောင့်ဘုဘောမှာပေါ်တဲ့ဉာဏ်ကကိုယ်ပေါ်မှာလိုက်တယ်နော်။ကိုယ်ပေါ်မှာပေါ်နေတာဝန်းတဲ့လိုက်နေတယ်ဆိုတဲ့ဒီတော့မှမှားတယ်။ဝန်းနဲ့ပေါ်နေတာကိုယ်ပေါ်မှာလိုက်နေဝန်းနဲ့မှာတကယ်တော့ကျုံးပြီးကြတော့ဝန်းနဲ့ကနေဒီလိုကဟဲ့လေဖြစ်လာတယ်ဆိုတာခင်ဗျားတို့သိပါလိမ့်မယ်ဝန်းနဲ့မှာဒုက္ခပေါ်နေပေါ်ရအဲ့ဒါကိုယ်ပေါ်လိုက်နေမှာဘယ်လိုလဲဆိုတော့အဲ့ဒါသူစင်းနေလို့လားမတွေ့လို့ရှိရင်သိနေမတွေ့ရင်အတုပါရှိလို့လည်းမရဘူးအနိစ္စရှိလို့လည်းအဲ့ဒါကြောင့်ဓမ္မတို့ဒုက္ခဝေဒနာတွေဘယ်မှာပေါ်ပါလိမ့်သာရိညမရံရှိမှာဟောလေဘုရားကျမ်းစာတော်ရှိပြီးတော့နိုင်ကြပေါင်းမဖြစ်ရအောင်လို့
ဆင်းရဲတော့လေသူ့ရှင်ဘုပရိယာတွေကအသက်ရှာမကြားတော့ကိုယ်ပေါ်မှာပေါ်တယ်ဆိုတဲ့အခါလေဓမ္မမှတ်လိုက်သံဃာတွေသိရားတွေသိတိရားတွေနော်ဒီဘက်လက်တရားတွေအရင်လောက်ကြည့်တယ်မပေါ်ဘူးဘာကြဒီနေ့ပေါ်ပေါ်ပေါ်နေတယ်သံဃာသိတိရားအရင်လောက်မပေါ်နိုင်ဘူးဒီကောကိုယ်ပေါ်မှာပေါ်တဲ့ဝိညာဉ်ဒီသံဃာသိတိရားအရင်လောက်ပေါ်နေအဲ့ဒါကျမိညာနဲ့နေရာတွေကျန်တဲ့နေရာပေါ်လို့ပေါ်တယ်ဟုတ်ကြဝန္ဒမာရတော့ကျန်သူဟာရရှိပေါ်စားတယ်ကဘယ်မှမပေါ်ဘူးလို့ဖတ်တယ်အဲဒုက္ခဝေဒနာနှမ်းရဖို့လားဒါပြန်ကိုယ်သမ်းပါတယ်ဆိုရင်လည်းဓမ္မတွေကသိသမ်းပါတယ်ဆိုပြီးဒီကရမနေလိုက်ပါနဲ့နော်ကိုယ်သမ်းတာလေးကိုလည်းသမ်းတာဖြစ်လားလို့သိချင်တယ်သိသမ်းတာကိုလည်းသမ်းတာဖြစ်လားလို့သိချင်တယ်ဟုတ်လားဘာကြမိုးချမ်းလို့ဥစ္စာနာဖြစ်လို့မကောင်းပါဘူးဘာကြမိုးချမ်းလို့ဥစ္စာနာဆိုတော့ဘယ်တော့မှမကြည့်ရမသိပါဘူးကောင်းရတာဖြစ်ရင်ဒါကြဒီကလေးကြီးဆောက်တာနဲ့ဒုက္ခရောက်ပြီးမောတယ်မဟုတ်ဘူးလားအဲ့ဒါဖြင့်ဓမ္မတို့ကိုယ်ဘောပါဒုက္ခဝေဒနာဝန္ဒမှာဒါပြန်လောကစကားကိုဖိုက်တာကိုချမ်းသာမှအဲ့ဒါလေးဓမ္မတွေကိုသံဃာရာလေးကိုလည်းကိုယ်ပေါ်မှာရှိတယ်။သိသံဃာရာလေးကိုလည်းဝန်းနေမှာရှိရတယ်နော်။အဲ့ဒါနာကြတယ်မပါပဲနဲ့လေဣဒနာပဲပွားမှုပါဆိုတော့ဘယ်နည်းမှမဟုတ်ဘူး။ဟုတ်လား။ရှိတဲ့နေရာမှာမဖြစ်ဘဲနဲ့ရှိဖို့ရာအိဋ္ဌဘယ်လာဖြစ်လို့ဒါငင်းတာချင်းဓမ္မတွေဒုက္ခဝေဒနာကလည်းကိုယ်ဆင်းရဲတော့သိဆင်းရဲမလားဘူးလားကိုယ်ဆင်းရဲတော့ဒါဖြင့်ကိုယ်ကပြောနာဒုက္ခဝေဒနာနာနေတဲ့ဝေဒနာပေါ်လို့ရှိရင်ကိုယ်ပြောရတယ်ဆင်းရဲတယ်မဆန်းတာလားဒါပါလေဘာကြဒါဖြင့်ကိုယ်ဆင်းရဲတယ်ဆိုတော့ကိုယ်ပေါ်မှာပေါ်တဲ့ဒုက္ခဝေဒနာသိဆင်းရဲတယ်ဆိုတော့ဝမ်းနဲ့မှာပေါ်တဲ့ဒုက္ခဝေဒနာဟုတ်လားဒါကြောင့်ဒုက္ခဝေဒနာလည်းဘယ်နဲ့ဆက်ပါမဆက်ဒီလိုချင်းခဏကလည်းဖတ်လိုက်တယ်သံဃာကျေပြီးတာဒီပေါက်ကိုသံဃာပြီးကြလားကျန်တဲ့နေရာမှာကိုယ်ပေါ်မှာပေါ်နေတယ်သိဆင်းရဲတာကဟောရရှိပေါ်မှာတော့ဘယ်မှရှိမပေါ်ဘောပါဒါကြောင့်ဝေဒနာဒီကြည့်ရဌာနတွေဓမ္မတွေနှံ့တော့အဲ့ဒါကိုဓမ္မဥပ္ပဒါဝေဒနာတော့ပြောတတ်ပါစို့ဥပ္ပဒါဝေဒနာအာရုံတရားဓမ္မသူများတဲ့ဖြစ်တယ်လို့ဟုတ်တယ်ဥပ္ပဒါဝေဒနာကိုသိဆုံးမှလို့ကဒါလည်းကျမ်းမှမလို့ဘာကြဟုတ်ပါတယ်တဲ့ဥပ္ပခါရေလို့ကမသုံးတာအကျုံးအသုံးနှုတ်တယ်မှာတော့အိုက်တံကတော့သူပါအိုက်တံကတော့သူပါပါရဲ့ဓမ္မတွေဘယ်လိုပါလဲဆိုတော့မင်းဘယ်လိုမြင်လိုက်ဘူးလားနိုင်ပါရဲ့နှုတ်ဆက်လိုက်သေးတာဟောပါနှုတ်ဆက်နေရှိတော့ဒီနေ့ကျမှဘာမှဆက်တာမပြောဘူးလားနိုင်ပါရဲ့လို့ပြောနိုင်ပါရဲ့ဆိုတော့သက်ပါဘူးနိုင်ပါရဲ့ပြောလိုက်သေးတော့ဘုရားမဆက်တော်တာမဟုတ်ဘဲနဲ့သူဘာမှမပြောလိုက်ပါဘူးဆိုတော့ဘယ်နဲ့မှဘာမှမလုပ်ကြတဲ့စိတ်ပေါ်ဘူးလားဒါကြောင့်သူနှလုံးထဲမှာလည်းပေါ်တယ်ဝန်းထဲမှာလည်းပေါ်ဘောကြနှလုံးထဲမှာလည်းဝန်းထဲမှာလည်းသူကမချက်တယ်မျက်နှာမြင်မရဲ့ကြတော့ဘယ်လိုမှမရှိပါဘူးမြင်တော့မြင်ပါရဲ့ဆိုတော့သုံးပါဦးနှလုံးထဲပေါ်ဘယ်လိုမှမရှိပါဘူးဆိုတော့ဘယ်လိုမှမရှိဘူးဆိုတော့သူ့ကြတယ်ဆိုတော့စိတ်လည်းမရှိနဲ့ဘောင်းလည်းမကားပါဘူးဒီတိုင်းလည်းသာပါပဲအဲ့ဒါကဒီတိုင်းနေတယ်ဘန္တာဝန်နဲ့ကိုယ်နဲ့ဖြစ်ရှိမရှိဘူးလားအဲ့ဒါဘာလို့ဆိုကြဒါကြောင့်ဒီနှလုံးထဲမှာလည်းပေါ်တယ်ဘယ်နဲ့မှလည်းပေါ်အခုဒီလည်းသွားလိုက်ပါတော့ဒါကမှတော့ကြားတဲ့ကဘာမှဖြစ်တဲ့အခါကြားရင်ကြောင်ကြားတယ်ဆိုတော့ပဲနားရမှာပေါ်တယ်ကြားလို့မဖြစ်တဲ့ဘယ်လိုမှမရှိပါဘူးမသုံးရဘူးအဲ့ဒါဝန်နဲ့ပါပေါ်ရင်ဥပ္ပဒါဝေနာတော့ပေါ်ပြီလားသူကလည်းဓမ္မတွေမဆက်ဆက်ကြည့်ပါမလားမြင်လို့ဘယ်လိုမှမရှိကြားလို့ဘယ်လိုမှမရှိဘာကြနာဝန်းနဲ့ဘာမှမကြည့်တော့ဘယ်လိုမှမရှိပါဘူးမလားမသုံးတာဒါလည်းနာနာတဲ့နှာခေါင်းလိုက်တဲ့ခါဘယ်လိုမှမရှိဘူးဆိုတာကဝန်းနဲ့ဥပ္ပဒါဆိုတော့ဥပ္ပဒါဝန်းနဲ့လွတ်တဲ့ခါပါလေဒါရင်သူပေါ်တိုင်းဓမ္မတို့နှလုံးသားနှာခေါင်း
ထဲမှာလည်းပေါ်တာပါပဲကာယမတ္တပဲပြုတ်တော့ဖြင့်ဘယ်ရတာသမ်းနေပါဘူးဆိုတဲ့ကာယမတ္တကိုမရှိဘူးဘယ်နဲ့တော့ခရနေရတော့ဟိုသူကပြီးဆိုင်နေတာမဟုတ်ပါဘူးကာတော့ဘောဝပြီးတာပါပဲဆိုတော့ကာယမြစ်တာပါဘူးဒါဖြင့်ကာယအစ်ကာယကတော့ဟိုတမတောင်းတရှိပြီးနေပြီးတာပါပဲတောင်းဆိုမရတာဘူးဆိုတော့ကားတဲ့တောင်းဆိုမရဘူးကားကဆရာကမှပြတ်တာပေါ့အကောင်းဆုံးမရဘူးဆိုတော့ကဘယ်နဲ့ဒုက္ခပေါ့လုံးကြည့်ကြလားအဲ့ဒါကိုကြည့်တယ်မှာဩဝိသကမျက်စိနားနာကောင်းနေရာမှာလည်းပေါ်တယ်ဝန်းနဲ့ပေါက်တော့ဝန်းနဲ့လည်းပေါ်တယ်ဆိုတော့သူကနားရမကြဘူးမျက်စိနားနာကောင်းနေရဒုက္ခနေဝန်းနဲ့မှတစ်ချက်ထားလိုက်တော့သူကတော့နားရက်ဝါရတယ်လို့ကိုရတယ်သူစံရတယ်ပြင်းနေတော့သူကလည်းနေရာသူကကိုယ်ပေါ်မှာတနေရာဒုက္ခရတယ်နေရာကလည်းကိုယ်ပြင်းရတဲ့စိတ်ကြီးနဲ့မှတ်လိုက်တယ်သူကကတော့ကိုပြင်းတတ်တဲ့လေးနေရာအတွင်းကအဲ့ဒါလေးလေဆိုတော့သူနေရာနဲ့သူနေရာလေးကိုယ်ဆုံးအောင်လို့သိကြတော့သူကဘာမှမပြောဘူးဆိုတာကကာယတော်ကကိုယ်ပေါ်မှာပေါ်တဲ့တရားကငရုံးနဲ့ပေါင်းတယ်ဟောကြအဲ့ဒီဘာကမမှန်တဲ့ဥပါဒနာရှိနေလို့ရှိရင်တစ်သက်လုံးရှိပါတယ်ဓမ္မတွေဘာကမမှန်တဲ့နိဗ္ဗာန်မျိုးရှိရောက်ပါသိရဌာနမမှန်တဲ့နိဗ္ဗာန်မျိုးရှိဒါဖြင့်သိရဌာနကိုဉာဏ်ဥပ္ပယ်လိုက်မှသာလေဟိုကသူနိစ္စလက္ခဏာအနတ္တလက္ခဏာပေါ်မယ်မရှိတဲ့ဉာဏ်ဥပ္ပယ်နေဘယ်တော့မှဒါဖြင့်အဲ့ဒါဘာရမမှန်ဘူးလို့စာပြီးတော့သုံးလိုက်ဘာရမမှန်ဘူးဆိုတာဓမ္မဉာဏ်နဲ့အကျုကမတည့်ဘူးအကျုကနဲ့ဉာဏ်နဲ့မတည့်မရဘူးကွာမရပါဝိသုရိနဲ့ပြောမယ်ဆိုဘုန်းကြီးတို့တတ်တော့သိတော့ဒီခါလေးပြောရမယ်ဆိုရင်ဓမ္မကြီးအမှန်သိသွားတယ်ဘယ်လိုဆိုရင်တော့ပါပြီတဲ့ဒီနေ့တော့ဉာဏ်ရှင်နဲ့သိနေပါပြီဟုတ်လားဉာဏ်ရှင်နိုင်ပြီဆိုတာရောကြရှိပါပြီတော့အဲ့ဒါကဓမ္မတွေဝေငါတွေကိုဉာဏ်နဲ့သူပေါ်လာခြင်းအမှန်မရှင်းဘူးလားအဲဒီဓမ္မတွေဝိပဿနာရှိပုံကိုသင်တော့မယ်လို့အနာဘောမှာတော့ကျင်ဒီဓမ္မတွေပြောလိုက်လို့ဘဝတို့ကိုသုံးလို့ရှင်းမှာဒီသူ့တဲ့နေရာမှာညာအတက်မလို့ရှိနေတော့ဒုက္ခရှိတော့မယ်ဆိုလို့ရှိရင်ကိုယ်ပေါ်တော့ဝိနည်းကတော့ဘုရားမတ္တကလွဲပြီဒုက္ခရှိနေကြရင်မလို့နေတော့ဘာရမမှန်နိဗ္ဗာန်မရောက်ဘူးဘာရမမှန်နိဗ္ဗာန်မရောက်ဘူးတော့ဘာရမှန်မှုဆိုလိုက်တာရှိကြတဲ့ရှိညာမတည့်နိဗ္ဗာန်မရောက်ဘာကြောင့်လဲဆိုဒိဋ္ဌသမုပ္ပါမပြတ်ဘူးဆိုတော့ဘောပါဘာမလို့ကြာရင်ဓမ္မတွေဝိပဿနာရှိဆိုတာရာတိကတာရှိနေလို့ရှိရင်မရပါဘူးဥပမာပြောပြတာကအတုပရှိတယ်ဆိုတာအတုပမရှိရင်အတုပဘာရှိတယ်ဘယ်နည်းမှာအတုပမလို့ရှင်းနေတာဘာဖြစ်လို့အဲဒီမှာအနိစ္စမရှိတဲ့နေရာမှာအနိစ္စရှိနေတော့ဘယ်နည်းမှာမဲ့တဲ့ပေါင်းကြီးဖြစ်ပါမဖြစ်နိုင်ဘူးဆိုတာသိကြပါအဲဒါကြောင့်ဘုန်းကြီးတို့အခုဒီကြကြပြောပါပြီဓမ္မတွေကိုဘုရားဒုက္ခဒုက္ခဘုရားမှာဒုက္ခဒီကိုယ်ပေါ်ပြောနေတယ်ဒုက္ခဒီကိုယ်ပေါ်ပြောရတဲ့ပုံဆိုတော့ဝန်းနေတယ်ဟုတ်ကြနောက်တစ်ခါတော့သုတ္တကကနာရုပ်ပါဆိုတော့လူပြည့်တယ်အားရရှိတော့ပြည့်တယ်ဒီပညာပေါကုပေါ်ပေါ်နေတယ်အဲ့တော့ပေါ်ပန်းနေစီရမယ်ရှိတဲ့အခါအဲ့ဒီဉာဏ်နဲ့ဉာဏ်နဲ့စက်နဲ့စက်နဲ့သွားရဟုတ်ကြဒါလည်းဉာဏ်နဲ့စက်နဲ့မသွားလို့ဉာဏ်ဆော်သွားရင်ဘုရားဒါကြရဲဒုက္ခဝေဒနာပြည့်တယ်တခါတော့ခမောရဉာဏ်ဆိုရင်ဒီကတဲ့ဒုက္ခဝေဒနာပြည့်တယ်ခမောရဉာဏ်ဆိုရင်ဒီကတဲ့ဒုက္ခဝေဒနာပြည့်တယ်တော့ခမောရမတဲ့အဲဒီတော့တော့ကြည့်ကြည့်လိုက်ဒုက္ခဝေဒနာရှိတဲ့ခမောရဉာဏ်နဲ့ရှိတဲ့ဉာဏ်မတက်လိုက်ပါဘူးဆိုဒုက္ခဝေဒနာပြည့်တယ်မောဟဝိဇ္ဇာလာတယ်သူကတော့တဲ့နေတာ
This is a matter of truth. You got a provide me my prayer, and I ask you something. But this is a human share on the mountain of human. None is there. You got a provide I can say like it. You got another year, you got another year. You got another year. You got another year. There it is. You got a mother, you got a content, you got a. You got a you got a minima. Minima. I am going to do that. What is that? Hold on. This is a forever material and material is you got to see what it is. You got to use what it is in the other matter. This doesn't work here. Again, come on, step. The trouble. And I tell you, we do the other matter. And then in the matter. I don't come to see it. So you are young to hear. I don't know the other matter. Look at that. What for of hell? I don't know. Yes. Things happen. Look at that. Don't get it. Look at that. Don't get it. Look at that. I think that the one that we will have to do the same thing. A bit. When I don't know the same. Look at that. I think that. Don't get it. Look at that. You do them, look out. But and do they take one? Now go out. Look at them in our head. Most of you,
မဲ့ဒီကားတဲ့ဆိုလို့ရှိရင်အမှန်ကြီးကြရတယ်ဆိုတော့ပေါ်တော့ဒါဖြင့်ဒုက္ခနိဗ္ဗာန်တော့မြင်တော့တယ်မြင်လေးတွေကဖြစ်ပြတယ်မမြင်တော့လေးကလာတော့ဘာမြင်တော့ဒုက္ခတော့သူမြင်တယ်မြင်တဲ့ကိလေသာကိုတော့ဒီမြင်ပတ်ဘယ်နဲ့ဘုံနေတဲ့ကိလေသာကိုဆိုတာနော်အမှုပြကိလေသာကိုဆိုတာဒီကိလေသာကိုပြနေတဲ့ကိလေသာလို့ကိုယ်တော်ငုံနေတဲ့လောဘကိုမဆက်ဘူးပြန်မယ်ဒါဖြင့်ဒီစိတ်ကြီးမိစ္ဆာကိုမြင်များတော့လေဆိုင်ရတတ်တယ်ဟုတ်ဆိုတော့ဘာကြောင့်ဆိုင်ရတတ်တယ်လဲတော့မဲလို့ရှင်းတယ်အမှန်မျိုးတော့ပြောင်းဒီလိုဟုတ်နိုင်ရလားဒါဖြင့်ဒီနှစ်သုံးပါဆိုတော့အနာမျိုးတော့ပြောင်းလို့ကိုဒီဘာဝင်းကြီးပြောတော့မိစ္ဆာမှာမြင်တော့ဖြစ်ပြနေတာကိုဒီလိုဖြစ်ပြနေတယ်မြတ်တာတော့သုံးပါအခုတော့ကျွန်တော်ဟောရတာအရိယာမျိုးကြီးဟုတ်ဒီအနိရိယပါလေအဲ့အရိယာမျိုးကြီးဖြစ်လို့မိစ္ဆာတော့ပြင်နေတယ်ဒီလိုသာကြရတယ်မပြနိုင်တော့ဘုရားရှင်နဲ့ပြီးတယ်အမြင်လေးတစ်ခုကမပြနိုင်ရင်တော့ဘောကဒါချင်းဓမ္မကိုဒီပြည့်နဲ့တုံးလေးကြောင်နဲ့ငါလည်းနားမလည်ဘူး။မကျန်ကောင်းကြီးပေါ်တော့မယ်ဆိုတော့မကျန်ကောင်းကြီးပေါ်တော့မယ်ဓမ္မမကျန်ကောင်းကြီးပေါ်တော့မယ်တဲ့။ဒါကြတဲ့ဓမ္မဒီမြင်တဲ့ဥစ္စာလဲလေးရမြင်တယ်နိဗ္ဗာန်။ဒီကဓမ္မတွေလေးလေးချုပ်သွားပါတော့။လေးကဘာကိစ္စလဲဆိုလို့ရှိရင်ဒီဘက်ကမကျန်ပေါ်တော့ဒီဘက်ကမကျန်ပေါ်တော့မယ်ဆိုတော့လေးကမမင်းဆက်ဆံဒီကမှာပါဒီကပုထုဇဉ်ဒီဘက်ကဒီအရိယာဒီဟာဆက်တဲ့ပေါ်ပါပြီလုံးနေတယ်ဒီဘက်ကပါပါလေဒီဘက်ကဒါပြန်ဒီတရားလေးလေးဟာဝါရမတွေနိဗ္ဗာန်မြင်တဲ့လေးလေးဟာဘာကျင်းရှိတယ်လို့မေးတော့ပုထုဇဉ်ကိုဆက်တယ်ဆက်ဖို့ပေါ်လာဘာကြဒီလိုကတော့မဆက်ဘုရားရှင်ဟောတော့ပြမလားအောင်းလေးဒါဖြင့်ဘုရားရှင်ဟောတော့ကြက်ပြီဒီဘာဆွဲတဲ့ညာရလို့ဆက်နိုင်ပါလေမလို့ဆိုမိစ္ဆာတော့ဆက်တယ်ဒီလိုကတော့ဆက်ဘုရားရှင်နာမည်တော့ဆက်နေတယ်ဘာကြဒါရင်ဒါဖြင့်ဒီလေဘုရားထုတ်သွားဘုရားပေါ်ရမှာဟုတ်လားဒါချုပ်မှဒါပေါ်တယ်ဒါချုပ်မှဒါပေါ်တယ်သူ့ချုပ်မှနှစ်ပေါ်တယ်သူ့ချုပ်မှသုံးပေါ်သုံးချုပ်မှလေးပေါ်ဒီကအနိစ္စနဲ့ရှင်းနေတာဘုရားကအနိစ္စပဲဒီကအနိစ္စနဲ့ပဲဒီကအနိစ္စအရှင်းနဲ့ပဲရှိနေရတယ်ဘာကြအောင်ပြီဒါဖြင့်ဒီဓမ္မတွေအခုဒီနိဗ္ဗာန်ကြီးကတော့လေးကမမြင်သေးဘူးနောက်ကြတော့ဒီကနေလေးလေးထုတ်ပါတော့မဟုတ်ဘူးပတ်ပေါ်ဘာကြလေးထုတ်တော့မဟုတ်ဘူးပတ်ပေါ်တော့နိဗ္ဗာန်နဲ့မြင်တာဒါဖြင့်ဒီနိဗ္ဗာန်ကိုဘုရားပြပေးသလိုလေးကပြပေးလို့ငါရလေးကပြပေးဘာကြလေးကပြပေးလို့ငါရမြင်တယ်ဆိုတော့လေးနဲ့ငါးကိုပါလဲဆိုလို့ရှိရင်အကြောင်းပြပြမယ်ဒါဖြင့်ဓမ္မတို့လေးကကြောင်းငါးကတို့အစိုးရကသူကချင်းကြည့်လို့သူပေါ်လာတယ်ဆိုတာတော့သူများကရှင်းပါလေဒီကြတာတော့မိစ္ဆာကိုပဲမဟုတ်ဘူးငါနည်းနည်းဟုတ်ကဲ့ဘာသာကြီးကြည့်တော့မလို့ခေါင်းကဝေဒနာပြောတာအမှန်ပြောတော့ကြောက်ဒီလိုလို့ဘာကြဟုတ်တယ်ဒီကမိစ္ဆာလည်းမြင်တယ်မတားလည်းဟုတ်လေးကတော့မိစ္ဆာကမြင်လို့ဘာသာမရနိုင်ဘူးဒါဖြင့်စိတ်တို့နှစ်တို့သုံးလို့ဆိုတော့ဥပဒနာဉာဏ်တွေကမိစ္ဆာကမြင်လို့သာကောင်းဘာကြဒီနဲ့သုံးတာတော့ဘာမြင်ပါဘူးမိစ္ဆာဓမ္မမဟုတ်လေးကြတော့မိစ္ဆာမြင်တယ်ခဏမတည်ဘူးဘာကြတော့မိစ္ဆာလည်းမြင်တော့ခဏလည်းသူလုံးနေလားမကွာဘူးလားအဲကြောင့်ခင်ဗျားတို့ဘုရားဒီစိတ်နဲ့သုံးဝိပဿနာမပါရင်လည်းလေးနိဗ္ဗာန်မြင်ဖို့မဖြစ်နိုင်ဘူးလေးမပေါ်လို့ရှိရင်လည်းပုရိသံမပြတ်လို့ငါးပေါ်မှာဟုတ်ပါဘူး
ဘောလားဘောပါကြဒီလိုကမှနာမပေါ်လာလို့ရှိရင်မဂ္ဂင်စတာပေါင်းပြီးဖြစ်တာဒါဖြင့်ဓမ္မတွေပြစ်ကိုလည်းမရဘူးပြစ်တယ်ရှိတယ်ဘာလို့ရှိအောင်မြစ်တယ်လဲအန်ဒီမြစ်တယ်ရှိအောင်ဖြစ်တယ်ဘာကြအကျိုးနဲ့များရှိတဲ့ဉာဏ်နဲ့ယနေ့မပေါ်ဘူးဓမ္မပေါ်ကအရှင်တွေကပြောနေဘာကြဉာဏ်နဲ့ယနေ့မပေါ်ဘူးဉာဏ်ကမင်းကပေါ်ပြီးတယ်ဒါကနောက်ဆုံးပိတ်ပေါ်မဲ့အရှင်တွေရတယ်ဘာကြမနေ့ကတဏ္ဍနေ့ကကြားခဲ့တယ်ဒီအောက်ဉာဏ်ကြီးကြားတယ်ဒီနေ့ကရုပ်ဒီပေါ်လို့ရှိရင်ဓမ္မတွေကစဉ်းစားကြတာမှတ်ပါတော့တဲ့ဒီမျိုးခင်းနေတယ်ဘာကြစစ်ပေါ်လို့ရှိရင်မားရရောက်ကုန်တယ်မမင်းကမရမရှိဘာကြဘာကြောင့်မရောက်မရှိတုံးဆိုတော့ဒီစစ်ဟာတဲ့ဝိသကာယာမဘယ်ဘုရားတောင်းတာမှာဖြစ်စီဘယ်ဝါနာကံမှာဖြစ်စီဘယ်သောတာပန်ကံမှာဖြစ်စီဒီငါးမရောက်ခဲနဲ့ဘယ်နည်းမှလမ်းဘူးဘာကြဘယ်နည်းမှဘာကြောင့်ဝိပဿနာမပါတဲ့နဲ့ဒီသမတ်ပြိဿဖြစ်တဲ့နိဗ္ဗာန်ရဲ့ပုရိသံနဲ့ဆက်တဲ့စိတ်ရတယ်မပေါ်ဘူးပုရိသံနဲ့မှမဆက်တဲ့ဆက်တဲ့စိတ်မပေါ်ဘဲနဲ့လေအရိယာနဲ့မပေါ်ဘူးလေးကြီးကဒါကြောင့်ဓမ္မတို့ဒီတော့သိကြတယ်ရှိသေးတယ်ပေါ်လားဒါကြောင့်ဒါကိုပြည့်နေရအောင်လို့ပါဘာကြောင့်လဲဒီလိုနဲ့ရရင်ဒါများလည်းနေပါဒါရလို့ရှိရင်ဒါမပေါ်ပဲနဲ့ဒီဥစ္စာပြီးပါအဲ့ဒါဓမ္မဝိပဿနာအလုံးကြီးကြီးများတယ်ဆိုတော့ဘုရားရှိတာသုံးဝင်ဒီနဲ့သုံးတာအများတို့ရှိတိုင်းလေးပေါ်တာလေးပေါ်ရင်နားမပေါ်တာနဲ့ဆိုတော့နဲ့ကြောင့်ဘာလို့အငါစပန်းနဲ့ပေါ်လာလဲမိစ္ဆာနဲ့နေတယ်ဟောကညောကသူ့ရဲ့ပါရီတွေကိုလည်းထောင်းပေါက်လို့လူကြီးရဲ့မရဏရည်ရှိသေးရဲ့အဲ့ဒါဒီဘဲကိုအောင်တာဆိုတာဒုက္ခမှန်ကိုအောင်တယ်ဆိုတာဟာပါပဲဘောကြပြမလားဘာလို့ဓမ္မတွေလောက်ကြတာလားဒီတိုင်းကဥပ္ပနာဆုံးတယ်နောက်ပိုင်းကဘုရားကျန်တဲ့တက်တဲ့ဒါနဲ့လည်းပေါင်းဖြစ်လာတာတစ်ဆက်ဆိုတော့၅ချက်နဲ့သိက္ခာပြီးတယ်လို့မှတ်ပါလိမ့်ပြီလားဒါရင်းနေပြီးရင်တော့